Hello အားလုံးပဲမင်္ဂလာပါရှင် Burmese channel လေးနဲ့ကြိုဆိုလိုက်ပါတယ်ဒီနေ့ပြပြပေးမယ့်အကြောင်းအရာလေးကတော့ education အကြောင်းအရာမဟုတ်ပါဘူး lifestyle အကြောင်းအရာလေးပါကျမတို့ဒီဝယ်ထားတဲ့ hot tub လေးကကျမတို့ဝယ်ထား3နှစ်လောက်ရှိပြီအရန်ကောင်းလို့ review လေးပေးချင်ပါတယ်ရှင် factory outlets ပေါ့နော်ဒါတော့ကျမတို့ဝယ်ခဲ့တဲ့နေရာဆိုတော့တခြားနေရာပိုတက်တာလားပိုကောင်းလားပါလားတော့မသိဘူးဒီဟာလေးတော့ကျမတို့ဝယ်ခဲ့တော့အဆင်ပြေတယ်သူကဒါဆိုလို့ရှင်ဒါဥပမာပြပြနော်ဒါ6ယောက်ဆက်တဲ့နေရာပေါ့နော်6ယောက်ဆက်နဲ့tab ဆိုရင်ဒါ8000ကျော်ဒါတဲကပိုကဟိုခဒီခ test ခနဲ့တော့နည်းနည်းဟိုဖြစ်သွားတာပေါ့နော်များသွားမယ်ဒါပေမဲ့အခုက sales လည်းရှိတယ်ဆိုင်မျိုးတွေမှာရှောက်ပြီးတော့အရင်ဆုံးလေ့လာလို့ရတယ်ပေါ့နော်ပြီးသွားလို့ရှင်တော့ showroom မှာသွားကြည့်လို့ရတယ်ဒါကဒီမှာ play လုပ်ပြီးကြည့်လို့ရတယ်ပြီးရင်ဒီမှာပေါ့နော်ပုံစံတွေမျိုးရှိရည်ဒီလားပုံစံမျိုးဆိုတာဒီမှာဒါဆိုလို့ရှိရင်လူ8လို့ဒီဘက်မှာ8လဲနေလို့ရတဲ့ဟာမျိုးပေါ့နော်ပြင်1ယောက်2ယောက်3ယောက်4ယောက်5ယောက်ဒီမှာ1ယောက်ကလဲနေဒီမျိုးပုံစံလဲရှိတယ်သူကတော့ဒီလိုခလဲမှာနည်းနည်းပိုနစ်တယ်ဆိုတော့ကလေးလေးတွေဆိုလို့ရှိရင်တော့တတိထားအဲဆိုတော့ဒီနေရာမှာသူတို့မနစ်ပေမဲ့ဒီထဲမှာနစ်တယ်ပေါ့နော်အဲ့တော့ style တွေအများကြီးရှိတယ်ဒီ style မှာဆိုဒါ Catalina luxury ပုံစံဒါကအဲ့လိုမျိုးပေါ့မျိုးစုံရှိရယ်နော်Okay ဒီမှာလည်းအဲ့ဒီပုံစံပေါ်မူတည်ပြီးတော့ဈေးတွေကလည်းမျိုးစုံရှိရပါတော့ဈေးရလည်းမျိုးစုံရှိရဲတခုရှိတာက तू ကကိုကမှာတော့မှ order လုပ်တာဖြစ်တဲ့ကြောင့်မလို့အနည်းဆုံး6လလောက်စောင့်ရမယ်လို့စိတ်ထဲမှာမျှော်လင့်ထားပါတော့ဒါဆိုမိုက်တယ်မကြည့်ဒီကcover ပါတယ်အဲ့ဒါလေးကိုကျွန်မပြပေးမယ်เนาะကျွန်မတို့မှာ share လေးနဲ့ cover လေးနဲ့တူလို့ဒီ cover လေးပါတယ် cover ပါဖို့အရေးကြီးတယ်ပေါ့နော်ဟိုဒီဟာကြီးကိုအများကြီးသုံးပြီးမှတော့ cover လေးကိုဝယ်သင့်တယ်ဆိုတော့ဒါဥပမာပြပြတာပါပြီးတော့ကိုအိမ်မှာဒီလို jet ပုံစံမျိုးလိုချင်တယ်ဈေးလည်းအများကြီးမသုံးချင်ဘူးဒီလိုနေရာလည်းအကျယ်ကြီးမရှိဆိုဒီလိုဟာလေးလည်းရတယ်ဒီလို down နေရာလေးတွေလေဟို luxury bathroom တွေမှာတွေ့ဘူးတဲ့ဟာမျိုးလေးတွေလည်းရှိတယ်မျိုးစုံပဲပေါ့နော်ပြီးရင်သူတို့ရဲ့ showroom ကိုတွားပြီးတော့တွားလေ့လာလို့လည်းရတယ်ကျမတို့တော့ဒီမှာရှောက်ကြည့်ရဲနားလည်သွားပြီးကိုမေးချင်တဲ့မေးခွန်းတွေရှိပြီဆိုရင် showroom ကိုတွားပြီးတော့တွားကြည့်ပြီးတော့တခါတော့ order မှာခဲ့လိုက်တယ်ပေါ့နော်အဲ့တော့ဒါမျိုးလေးရှိပါတယ်ကိုဝယ်ခြင်းတဲ့ tab ရဲ့အရွယ်အစားကိုတေချာတိုင်းတာကိုမှရှေ့ညီနေရနဲ့တေချာတိုင်းတာပေါ့နော်ဘာဖြစ်လို့ delivery process ကအခုလိုမျိုးတော်တော်ခက်ခဲဖြစ်ပါတယ်ဆိုတော့ဝင်ရမယ့်နေရာတွေပစ္စည်းကိုထားမယ့်နေရာတွေ electrical ဘိုင်းတွေအကုန်လုံးကိုတေချာတတိထားပါတယ်ကျမတို့ဆိုဒီတိုင်လေးကိုပေါ့နော်ဒီတိုင်ကိုကျမတို့ဖြတ်လိုက်ရတယ်မဖြတ်ရင်ဘယ်လို့မှဝင်လို့မရလို့ဒါတော့တော်တော်လေးကိုကျဲတဲ့နေရာပေါ့နော်ကျမတို့ဝယ်ထားတာတော့6ယောက်စာဆက်နဲ့spa ဖြစ်ပါတယ်သူက spa လို့ခေါ်တယ် hot tub လို့မခေါ်ဘဲနဲ့လေဆိုတော့ hot tub ခေါ် spa ခေါ်ပေါ့နော်ဒီဟာကိုဝယ်မယ်ဆိုလို့ရှိရင်6ယောက်စာရှိတယ်4ယောက်ဆန်တာရှိတယ်ပြီးရင် swim spa ဆိုတာလည်းရှိသေးတယ်အဲ့ဒါကြောင့်ရေကူးလို့တောင်ရတယ်အဲ့လိုမျိုးဟာကြီးပေါ့နော်ဒါပေမဲ့ခက်တာနေရာရှိဖို့လိုတယ်အခုလိုနေရာကိုတေချာတိုင်းထွာပါအဲ့ tab ကလုံးဝကိုစင်ပြီးသွားပြီဆိုလို့ရှိရင်တော့ရေထဲ့တာတို့ရေစမ်းတာတို့ဒီရေမှာဆိုလို့ရှိရင်လည်းသူ့ရဲ့ pH တွေ acid level တွေအဲ့ဒါတွေကလည်းလောက်တာအရင်စရာကြတယ်ပေါ့နော်ကျမတို့လည်း3နှစ်လောက်ဒီ tab ကိုသုံးပြီးတော့မှတော်တော်လေးကိုနားလည်လာတာရှိရဲနားမလည်ခင်တော့ဟိုရေတွေကနောက်နေတာနဲ့မကြည်တာနဲ့ဘာဘာတွေတက်တာနဲ့အဲ့လိုမျိုးစုံပေါ့နော်ဒါလည်းနောက် sharing လေးလုပ်ပေးသွားပါမယ်ဒါလေးကတော့ရေအသစ်ထည့်ပြီးပြီးတော့ရေကိုလည်းခုနကလိုအပ်တဲ့chlorine ဓာတ်တွေပါတယ်အကုန်ထည့်ပြီးတော့စမ်းသပ်ပြီးသွားပြီပေါ့နော်စမ်းသပ်ပြီးတော့ဒါရေပူရေအေးကိုလည်းရေအေးတဲ့ရေပူပေါ့နော်ရေပူကိုမှကိုက98 degree 100 degree 101 degree ကိုအကြိုက်တယ်လို့ချိန်လို့ရတယ်ကျမတို့တော့ကလေးရှိတဲ့ခါကျတော့ကလေးတွေအရန်သူတို့အသားရည်လေးပူလောင်မှာဆိုလို့ပေါ့နော်100 degree မထားဘူးတခါလေ98တခါတလေ69အဲ့လောက်ပဲထားပါတယ်ပြီးတော့ဒီမှာဒီ spa ရဲ့အတွင်းဒီအောက်ထဲမှာဆိုရင်ကြည့်ရမယ်ဆိုလို့ရှိရင်jet တွေပေါ့နော် jet တွေအများကြီးပါတယ်အဲ့ jet တွေကလည်းဖွင့်ထားလို့လည်းရတယ်ရေငိမ့်ခြင်းပိတ်ထားလို့လည်းရတယ်ပြီးတော့ဒီလိုဘောလုံးလေးတွေပေါ့နော်ဒါလေးတွေမပြောက်စေနဲ့ပေါ့အဲ့ဒါဆိုရင်ရေပန်းလေးဖွင့်လိုက်ရင်သူကအလှလေးတွေပြီးအဲ့မှာဘောလုံးလေးအောက်မှာလင်းနေမီးလေးတွေကလည်းဖွင့်လို့ရတယ်ပိတ်လို့ရတယ်ပေါ့နော်ဟိုအလှလေးတွေပေါ့ဟို luxury life ပေါ့နော်ပြီးတော့ဒီအောက်ကထားလေးတွေတွေ့လားအခုပြလိုက်တဲ့ထားလေးတွေကလည်းအယောင်လေးတွေရွေးလို့ရတယ်တခြား decoration ပိုင်းဆိုင်ရာတော့ကိုကြိုက်တယ်လို့လုပ်လို့ရတယ်ပေါ့နော်ကျမတို့ခြံလေးခတ်လိုက်တယ်အဲဆိုခွေးတွေရှိတော့ဒီဘက်ကိုဝင်လာလို့မရအောင်ပေါ့နော်ပြီးတော့မီးပိတ်လို့ရတယ်မီးဖွင့်လို့ရတယ်မီးလေးတွေတော့သူအယောင်ပြောင်းနေအဲ့လိုလှတပတ်တာလေးပေါ့နော်ပြီး speaker လည်းအရန်ကောင်းတယ်ရေအောက်ထဲကိုကခေါင်းငုံနေပေမဲ့လည်းသူ့ speaker ကတအားကြည်ကြည်ကြားရတယ်သူ့ speaker နဲ့ပဲနားထောင်ဒါမှမဟုတ်ကိုယ့်ဘက်သာကိုပဲတခြား speaker ဖွင့် okay တယ်ပေါ့နော်
ရေပူထဲမှာအကြိုင်းနေလေခေါင်းမူပြီးသွေးကြတယ်အဲ့ဒါလေးတော့တေချာတတိထားတဲ့နဲ့ကျမတို့ TV လေးတက်လိုက်တယ်ပေါ့နော်ဆိုတော့ကလေးတွေရုပ်ရှင်မဲ့ကြည့်ဟိုအရန် busy ဖြစ်တဲ့ live ဖြစ်တဲ့အတွက်ကြောင့်မလို့ဒီလိုမျိုးအချိန်လေးနိုင်ဝတ်တနာရီ relax ဖြစ်ရင်လည်းလုံးဝအပြည့်အဝပေါ့နော်နားလို့ရအောင်လေးဒီလိုလုပ်လို့ရတယ် decoration idea လေးတစ်ခုအနေနဲ့ကြည့်ပေးပေါ့နော်ဒီမှာကတော့ဒီ function လေးတွေတစ်ချက်ရှင်းပြပါမယ်ဘာလုပ်လဲကျတော့ဟိုဘက်ရောက်သွားပြီဒီဘက်ပြန်တော့မှဆိုရင်ဒီဟာလေးကိုနေလိုက်ဒီဘက်ရောက်သွားတယ်100ဆိုတော့ဘယ်လိုပရမဆက်ရဆိုမှာအမေကိုကအခုပူလာတော့ဘယ်လိုပူပြီးကြကြနေလို့ရအောင်ပေါ့97ပြောင်းထားတယ်နော်100ကနေမကြောက်ပါဘူးဆက်နှိပ်ကြည့်လိုက်ရင်တော့ဖြစ်သွားပြီကိုထားတယ်97ကတပြေးကြောက်အောင်ကြောက်ပါလိမ့်ဒါလို့ဆိုပြီး100ပေါ့နော်ဟုတ်ပြီဒါ100ဟုတ်ပြီဒါcircle လုံးနေတယ်ငါရုပ်လေးထားပြီးဒါ brand နေတယ်ဒါမီးကျမမီး on and off ပေါ့နော်အခုချက်တွေကိုလုပ်ဟုတ်လားအဲ့တော့ sorry ချက်ကလာမယ်ချက်ကဒီမှာရနိုင်တယ်ပြီးရင်ချက်1ချက်2ဟုတ်တယ်မလား110 on ပြီးသွားပြီပြီးရင်တော့ back လာတာပဲဟုတ်လားဒီလောက်ဆိုလို့ရှင်เนาะ hot tub spa ကိုဘယ်လိုမှာလို့ရလဲဘာတွေတိုင်းထွာပြီးတော့ဘယ်လိုတည်မလဲဘယ်လိုရအောင်လုပ်လို့ရမလဲ function တွေကဘယ်လိုရှိလဲဘယ်လို enjoy နိုင်လဲဆိုတာကိုအကြမ်းမြင်သိပြီးလို့ထင်ပါတယ်America မှာနေထိုင်တဲ့အရင် busy ရဲ့ life တွေမှာဒီလိုမျိုး lifestyle လေးတွေနဲ့အားလုံးပျော်ရွှင်ကြပါစေ I can feel the blood creeping up from the heathens. Got will, got fight, got pride, got reason. If they wanna go eat, then you know I'm gon' feed them. If you're coming for me, hope you're ready for a demon. I got eyes in the back of my head, I'm seeing. Take me for granted and you know I'm leaving. I'ma take what's mine with the webs I'm weaving. I could take this crowd from seeing to believing. Got a taste for blood and my tongue keeps bleeding. From the words I spit, so sharp, so freezing. So cold, behold, frostbite they feeling. I could tear you apart or I could go heal them. Don't believe in fate, don't believe in ceilings. I just need a taste and my mind starts peeling. I don't pace myself, I grind on kneeling. Got lust for change, I just love the feeling. I ain't gonna give up. Got too little time, I'ma live up.